သက်တည်ကြီးလာချိန်ဘာတွေပြောင်းလဲလာလဲဆိုတော့တိတ်တိတ်လေးစိတ်ကုန်တက်လာတတ်ပါတယ်။ထပ်တူကြပြီးတော့ရင်ထဲထိစီးဝင်သွားတဲ့စကားလေးပါပဲ။အရွယ်တစ်ခုရောက်တဲ့အချိန်မှာအေးချမ်းခြင်းကိုတန်းတမတ်မောလာတဲ့အခါတုတ်ပြန်ပေါက်ခွဲပစ်လိုက်ဖို့ထက်တိတ်တဆိတ်လေးစိတ်ကုန်လာတတ်ပါတယ်။ပုတ်တိုင်မိယုံနဲ့အတ္တတွေမာနတွေအဖွေးသားပေါ်လာတဲ့ဆက်ဆံရေးတွေကိုလည်းတိတ်တိတ်လေးစိတ်ကုန်လာတတ်ပါတယ်။လူတွေရဲ့ကြောင့်စေးသားမကြီးလူမပီတာတဲ့သူတွေနဲ့ပတ်သက်ရတိုင်းတိတ်တိတ်လေးစိတ်ကုန်လာတတ်ပါတယ်။ဂယုနာမထားမူရိတာမပွားတတ်တဲ့လူဒန်းစားတွေနဲ့ကြုံတွေ့နေတဲ့အချိန်တိုင်းမှာလည်းတိတ်တိတ်လေးစိတ်ကုန်လာတတ်ပါတယ်။မေတ္တာစေတနာရဲ့အထူပါကိုနားမလည်တဲ့သူတွေနဲ့ပတ်သက်မိတိုင်းမှာလည်းတိတ်တိတ်လေးစိတ်ကုန်လာတတ်ပါတယ်။ရက်တီမှုအမားကိုအမှန်တရားလို့ထင်နေတဲ့သူတွေကိုမြင်တိုင်းမှာလည်းတိတ်တိတ်လေးစိတ်ကုန်လာတတ်ပါတယ်။ဒီလိုနဲ့ပဲလူတွေကအသက်တွေကြီးလာတာနဲ့အမျှတိတ်တိတ်လေးစိတ်ကုန်လာတတ်ပါတယ်။ဒီစာသားလေးကလည်းအခုတလော Facebook မှာဖတ်ရင်းနဲ့ရင်ဘတ်ထဲရောက်လာတဲ့စာသားလေးဖြစ်ပါတယ်။ဒီစာသားလေးကိုမူရင်းရေးသားသူအားလည်းလေးစားစွာနဲ့ credit ပေးပါတယ်ရှင်။